လက်ကန်းစာသာဝေတာနယံကတ်တာတက်တိုင်မှာကတ်တာတွေကိုကြော်ညာပါလိပ်စာအတိုင်းစစ်စစ်ရေးယူသွားမယ်လို့ရန်ကုန်မြို့တော်ဝန်ကပြောဆိုပါတယ်ဒီသတင်းကိုအာကာကပေးပို့ထားပါတယ်ခင်ဗျာ ရန်ကုန်တိုင်းဒေသကြီးလွတ်တော်မှာတိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်တော်နယ်ဝန်ရဲရန်ကုန်မြို့ပြရုပ်ကိုထိခိုက်စေတဲ့လက်ကမ်းစာဆောင်ဝေတာနယံကတ်တာတပ်တိုင်တွေမှာကတ်တာတွေကိုစီကံထိန်းသိမ်းချမှတ်သွားဖို့အစီအစဉ်ရှိမရှိမေးမြန်းတာကိုရန်ကုန်မြို့တော်ဝန်ကပြန်လည်ဖြေကြားခဲ့တာပါရန်ကုန်မြို့မှာလမ်းသွားလမ်းလာတွေကိုလက်ကမ်းစာဆောင်ဝေတာတွေကပြန်လည်ဆုံးပြစ်တာတွေကြောင့်လ
ကျွန်တော်တို့ဒါကိုရှင်းလင်းမယ်မှာကျွန်တော်တို့ဒါမှတ်တမ်းပါရရပါတယ်မှတ်တမ်းပါရပါလို့အဲ့ဒီလိစာနဲ့တယ်လီဖုန်းနံပါတ်တွေဆက်သွယ်ခေါ်ယူပြီးတော့ဒီဇဲဦးတွေနဲ့ညီအဲ့တော့လုပ်ငန်းလိုင်စင်တွေမဆောင်လို့ရှင်လဲဆောင်ခိုင်းပါတယ်အခုနေ့ဆောင်ခိုင်းနေအဲ့ဒါကြတော့အတော်ငယ်သွားပါတယ်ဒါလည်းဆက်လက်လုပ်ကြနေပါတယ်အဲ့ဒါသူတို့ရဲ့ဒီလိစာတွေနဲ့တယ်လီဖုန်းနံပါတ